야, 나오더라. 우리 자국의 시선과 밖에 우리 비비 디모드레시 예초네 뚜레오 나오더라. 우리야 맞으라. 미워해. 왜 얘도 말이. 미리고도 강당으로서 조단 내 세상이 된 우리. 비둘루고 아나네 비내진의 우리 우리 나오더라. 비둘루이 좀 비비마나. 좀 비비. 야야고 ပြန်တဲ့ကြတယ်ဆိုပြီးသူဘွားတွေအတွက်ရာရာကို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 ပ
ော့ကျေးဇူးတော်ကြီးရကျွန်တော်တို့လည်းသမားလေးစီကဆက်ကြည့်ချက်နဲ့အနည်းငယ်ဆောင်းလမ်းမှာနေခဲ့တာပါအဲ့ဒီဟာမှန်တယ်မလားမှန်ပါတယ်ပါရမယ်ပြည်သူလူထုသာလေအရာရာပဲရဲ့အဖေအဖြစ်နဲ့ပြည်သူလူထုရဲ့အောင်ပွဲကဒီနေ့မောချရဖို့ရရမယ်မှန်တယ်မလားမှန်ပါတယ်ပြည်သူလူကြီးတို့လာတာကဘာလို့ဒီမိုကရေစီနဲ့ဒီမိုကရေစီရနေပြီးတော့ဘာပြောဖို့မလျှော့နိုင်ဘူးမလားလျှော့ပါဘူးဒီမိုကရေစီအပြည့်အစုံရဖို့နဲ့ပြည်သူလူထုကြီးဟာတို့အရင်တတိယကြာရဲသေးလားမှန်ပါတယ်ကျုံနဲ့တို့အရင်စီကားရှိတာမျိုးနဲ့ပြရဲရဲနော်မှန်ပါတယ်တို့အရင်မြို့တော်လူနဲ့ပြရဲရဲမလားမှန်ပါတယ်အဲ့ဒီတော့ဒီမိုကရေစီဆိုတာအနည်းငယ်တော့ပြေးဆက်ပြီးတော့တိုက်လိုက်တဲ့အခါမှာအခုအချိန်မှလည်းသက်ဆိုင်ရာအာဏာနိုင်ငံကအစဒီမိုကရေစီကိုမသွားရင်မရတော့ဘူးလို့သဘောပေါက်သွားတယ်အဲ့ဒီကောင်ရောက်ပြီမလားမှန်ပါတယ်တို့တိုက်ကြိုက်မတိုက်ကြိုက်ဒီမိုကရေစီကိုနှင်းလို့မရတော့အဲ့ဒါပြည်သူအောင်မယ်မဟုတ်ဘူးလားဟုတ်ပါပြီအဲ့ဒီပြည်သူအောင်မယ်ကိုဆက်လက်ချေသိမ်းပါဖို့ပဲMediaria wakil ini, kan? Kita ini ada di mana? Di sini lah.